ဒီဗီဒီယိုနဲ့ဤတို့အတွက်မနေ့ပြန်နေတဲ့မိုးလေဝသအခြေအနေခန့်မှန်းချက်မှာအများဖြင့်တာရောက်ပါမယ်။အနည်းဆုံးပူချိန်မှာ14ဒီဂရီဆယ်စီယပ်59ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အတွက်မနေ့ပြန်နေတဲ့မိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများဖြင့်တာရောက်ပါမယ်။အနည်းဆုံးပူချိန်မှာ18ဒီဂရီဆယ်စီယပ်64ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်မနေ့ပြန်နေတဲ့မိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအပြင်းသာရပါမယ်။အနည်းဆုံးပူချိန်မှာ15ဒီဂရီဆယ်စီယပ်59ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ရတော့တပြီလုံးမှာအများအပြင်းသာရပါမယ်။ရင်내မိအခြေအနေတည်းအေယော်ရီမြေဟာဒီကနေ့မြန်မာစံတော်ချိန်စနေ30နာရီချိန်တိုင်းခွာကြရာမန္တလေးမြို့မှာ269စင်တီမီတာတို့ရောက်ရှိနေပါတယ်အဆိုပါမြေဟာ2023ခုနှစ်ဇန်နဝါရီလတတိယဆယ်ရက်ပတ်အတွင်းလက်ရှိရင်မအောင်ပေဝက်ခန့်ဆက်လက်ကျဆင်းနိုင်ပြီးရင်းမြို့ရဲ့ရင်내တည်ပင်မှ360စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်ပါတယ်